Okay, ရှိပါကျွန်တော်တို့က create function ဆိုရယ် function ကိုအသုံးပြုပြီး dynamic function creation ဆိုရယ်လုပ်ငန်းစဉ်ကိုကျွန်တော်လေ့လာပြီးဟောအဲ dynamic function ဘယ်လိုဟိုဖန်တီးမလဲလို့အခုကျွန်တော် anonymous function ဖန်တီးတဲ့နေ့တွေကိုလေ့လာသွားကြမယ်အဲ့တော့ anonymous function dynamic function နဲ့တိတ်မကွာပါဘူး anonymous function ကလည်း style ပုံပြီးလာ anonymous ဆိုခဲ့ရနာမည်မရှိတာကိုခေါ်တာအမည်မသိရှိစာဆိုပြီးပါကျွန်တော်ငယ်ငယ်တုန်းကအကြောင်းမှအဲ့လိုတည်ခဲ့နော် function နာမည်မရှိဘူးဆိုတော့ကျွန်တော်လာပြီးတော့ function ခွင်းစာခွင့်ပေး curly bracket ဖွင့်ပေး echo I am Mr. anonymous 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 MOUS mouse anonymous နော်အဲ့တော့ I'm a Mr. anonymous ဆိုတော့အဖြေထုတ်ပေးမှာဒီကောင်က anonymous function ကသူ့ကိုခေါ်တယ်ခါဒါသူ့မှာ function name မရှိတော့ function name မရှိရင်ကျွန်တော်ဘယ်လိုလမ်းခေါ်မအောင်ကွင်းစာခွင့်ပေးနေတယ်ဘယ်လိုမှခေါ်လို့မရဘူးပေါ့ဟုတ်တယ်မလားအဲ့တော့ကျွန်တော်တို့သူ့ဘာထဲမှာ assign လုပ်ပေးမလဲဆိုတော့ variable တစ်ခုထဲမှာ assign လုပ်ပေးလိုက်မယ်ဟုတ်ပြီအဲ့ဆိုရင်ဒီ variable ကိုခေါ်ရင်ဘာကိုခေါ်ခြင်းမလဲဒီ function ကိုခေါ်ခြင်းတူသွားတယ်ဟုတ်တယ်မလားအဲ့တော့ variable က function တစ်ခုဖြစ်သွားတဲ့ပုံစံပေါ့ဒါမှမဟုတ်ဒီတခြားနည်းပြောခြင်းလဲဆိုလဲဒီ function နဲ့DV ရပါဖြစ်သွားတဲ့တဘောပေါ့။မတကယ်တော့ကျွန်တော်က variable က function anonymous function ကို assign လုပ်ထားတာ။ခေါ်ခြင်းဘလို့ခေါ်လို့ရပြီလေ။ V ရပါဝန်သားပင်ခွင့်ရကျွန်တော်ခေါ်လို့ရပြီ။ဘာကြောင့်လဲ။အဲ့ဒီ var assign လုပ်ထားတာ function ။အဲ့တော့ function ဝန်သားပင်ပေးလို့ခေါ်ရတဲ့ကြောင့် defection ခေါ်ခံရတယ်။ပြီးရင် I'm an anonymous function ဆိုပြီးဖြည့်ထုတ်ပေးလိုက်မယ်။နောက်တွဲ mix ဆိုလာပြီးတော့မှာလာပြီး refresh run ကြည့်လိုက် I am Mr. anonymous လို့ဖြည့်ထုတ်ပေးနေတာ mix ဆိုတွေ့ရလိုက်မယ်။ဒါက anonymous function ကိုကျွန်တော်အသုံးပြုတဲ့နည်းပဲ။နောက်လွယ်လွယ်လေးနာ mix ဆိုနောက်တစ်ခါကျွန်တော်ပြန်ပြောမယ်။တကယ်တော့တအားလွယ်တယ်ပြောရအောင်မလို့အဲ့တော့ကျွန်တော်ကဆယ်ဘာတော့နှိမ့်လဲတော့ကျွန်တော်ဘာလုပ်မှာလဲ function တစ်ခုကိုတည်ဆောက်မှာ၎င်း function ကနာမည်မပါဘူး anonymous function ဖြစ်တဲ့တော့ကြောင့် function name မထည့်ပေးဘဲနဲ့ body တစ်ခါလည်းပြစ်ထည့်လိုက်ပြစ်ထည့်ပြောရရင်ကျွန်တော် echo ဆိုပြီးတော့ I am Mr. anonymous လို့ပြောလိုက်မယ် ANO I am O N O Y M O U S anonymous very well အမခါက anonymous anonymous လို့ပြောလိုက်ပြီးရင်ကျွန်တော်က၎င်း variable တစ်ခုထဲမှာ assign လုပ်ထားမယ်။ဘာကြောင့်လဲ? variable တစ်ခုထဲမှာ assign လုပ်ရင် defection ကိုဘယ်လိုမှခေါ်လို့ရနိုင်တဲ့အကြောင်းမရှိဘူး။ကျွန်တော် basic မှာလည်းတင်ခဲ့ပြီး intermediate မှာလည်းကျွန်တော်အများအသုံးခဲ့ပြီးရှေ့ပိုင်းမှာ function ကိုခေါ်ခြင်းကြောင့်မဖြစ်မနေ function name လို့ရတယ်။အဲ့တော့ function name ဆိုတော့ဒီမှာ function ရဲ့ name မှမရှိတာ။အဲ့တော့ဘယ်လိုမှခေါ်လို့မရအောင်ခေါ်လို့ရအောင်သူ့ကိုကျွန်တော် variable တစ်ခုထဲ assign ထုတ်လိုက်မယ်။ variable ကိုကျွန်တော်နာမည်ကစိုက်တဲ့နာမည်ပေးလို့ရတယ်။ဟာဟာလို့ပေးလိုက်မယ်။ Okay. ဟာဟာဆို variable မှာကျွန်တော်ကအဲ့ဒီ function ရောက်သွားပြီ။ variable ကို assign လုပ်တာဖြစ်တဲ့ကြောင့်တော့မှ semicolon တော့ပေးရတယ်။ပြီးရင်အဲ့ဟာဟာကိုလမ်းခေါ်မယ်။ဟာဟာကိုခေါ်တာပါအတူတူခေါ်ရတဲ့အတူပဲလေ။ဟာဟာ assign လုပ်ထားတဲ့ function ကိုလမ်းခေါ်ရတဲ့အတူတူပဲ။ function ကိုလမ်းခေါ်တာဖြစ်တဲ့ကြောင့်တော့မှ round bracket လေး parenthesis လေးထည့်ပေးလိုက်။ပြီးရင်ကျွန်တော်ကလာပြီး refresh လုပ်ကြည့်ဒါဆိုရင် I am Mr. anonymous လို့ပြနိုင်မယ်။ဟုတ်ပြီနော်။Okay ဒီပြင်ကြောင့်ဘာလုပ်လို့ရရလဲ၎င်း anonymous function တွေကို variable တွေလမ်းပို့လို့ရတယ် data တွေလမ်းပြီး function လမ်းလုပ်လို့ရတယ်ဆိုကြပါဆိုကျွန်တော် data 1ဆိုရင် function လမ်းလုပ်ခိုင်းမယ်ပြီးတော့၎င်း data 1ကိုအနောက်မှာလာပြီးတော့အဖြေထုတ်မယ်ဘယ်လိုအဖြေထုတ်မလဲဆိုတော့ကျွန်တော်က data 1x ဆိုပြီးတော့အဲ့ဒီမှာကျွန်တော်ပေါ်ရလာမယ် dollar sign data 1ကိုကျွန်တော်အဖြေထုတ်လိုက်မယ်ဟုတ်ပြီနော်အဲ့ data 1ကိုအဖြေထုတ်တယ်ဆိုဒီမှာလာပြီး data 1လမ်းပို့ပေးရမယ် Mr. data 1ကိုကျွန်တော် 1200 ဆိုပြီးလမ်းထည့်ပေးလိုက်မယ်အဲ့တော့တကယ်ရတဲ့အချိန်မှာဟာဟာကိုလမ်းခေါ်မယ်ဟာဟာကမှ function တစ်ခုအနေနဲ့ခေါ်ပြီးတော့ 1200 ဆိုတော့ argument ကိုလမ်း passing လမ်းလုပ်ပေးမယ်ဒီက parameter data 1နဲ့ဖမ်းမယ်ပြီးရင် data 1ကိုအဖြေထုတ်ပေးလိုက်မယ်မေးစိုးလက်တွေ run ကြည့်လိုက်ဒါဆိုရင် I am Mr. anonymous data 1x 1200ဆိုပြီးပြနိုင်မယ်နော် Okay very very interesting ဒီမှာဒါမှမဟုတ်ဒီမှာလုံးလုံးမရတဲ့ကိစ္စတွေကျွန်တော်တို့ရှိတယ်လုံးလို့ရတဲ့ကိစ္စတွေရှိတယ်အဓိကအရေးကြီးတာကကျွန်တော်တို့ကဘလို့အသုံးပြုမလဲဆိုတာမေးစိုးကိုတဘောပေါက်ခွဲလို့โอเคจอคลายละไอ้ติงกันดาวဒီမှာကျွန်တော်ဘာဆက်တင်ရမလဲဆိုတော့ကျွန်တော်ပြောဖို့မိနေလို့ဟိုနော်စီစဉ်လာတာတွေတော့ကျွန်တော်ရှိရကျွန်တော်ကတင်ရတာအပြင်မှာလည်းတင်နေတဲ့တင်ငန်းသားတွေလေအဲ့ဒါတွေကစီစဉ်လာတာတွေတော့ရှိရနော်အဲ့တော့ okay ဒီမှာကျွန်တော်နောက်ထပ်တစ်ခုထပ်ပြီးတင်လို့ရတာဘာလဲဆိုတော့ဥမာဆိုကြပါဦးကျွန်တော်တို့မှာ variable တစ်ခုရှိမယ်၎င်း variable ကို name လို့ပဲကျွန်တော်ပေးလိုက် name ဆိုတဲ့ variable က20ဆိုတဲ့ဒါ integer value ကို assign လုပ်ထားတယ်ဟုတ်ပြီအဲ့ဒီ name ကိုကျွန်တော်ဒီကနေယူတုံးကြည့်မယ် dollar sign and um name ဒါအလုပ်ဝဖြစ်ဘူးကျွန်တော်တို့သိပြီးသားဒီ name ကဘာလဲ global variable ဖြစ်နေတယ် local variable ပဲဖြစ်ဘူးဟုတ်တယ်မလားအဲ့တော့ I am Mr. data1x ဆိုပြီးတော့ blank ဖြစ်နေတယ်ပြီးတော့ကျွန်တော် empty file variable name လို့ပေါ်နေတယ်ဒီဘက်ကကျွန်တော်ကယူတုံးရင်ဆိုဘာလုပ်ရမလဲ global global ဆိုပြီးတော့ကျွန်တော် global global ဆိုပြီးတော့global dollar sign name ဆိုပြီးကျွန်တော်နားအောင်ပြင်ချင်ညာပေးရမယ်ပြီးမှကျွန်တော်ကလာတုံးရမယ်တုံးတဲ့ခါကျရင်တော့ I'm 20လို့ပြနိုင်မယ်ဒါပေမဲ့ဒီနည်းနဲ့ကျွန်တော်မတုံးချင်ဘူးဒီ global ကိုဟုတ်မလားမတုံးချင်ကျွန်တော်ကဒီမှာလာတုံးလို့ရရင်ဒီတနည်းမှမရှိဘူးကျွန်တော်ကရှိရင်ဘာလုပ်လို့ရလဲဒီ data ကိုကျွန်တော်လှမ်းပြီးအဖြေထုတ်လို့ရတယ် data 1ပဲဒါပေမဲ့လှမ်းပို့တဲ့ခါ data 1ကိုမပို့ဘဲဘာလှမ်းပို့လို့ရမလဲဒီ name value ကိုလှမ်းပို့လို့ရမယ်ဥပမာဆိုကြပါဆိုကျွန်တော်က dollar sign name ကိုလှမ်းပို့လိုက်ရဒါဆို name က data 1ဖြစ်သွားမယ်ဒီ data 1 parameter ဖြစ်သွားမယ် data 1ကိုအဖြေထုတ်ရင်ကျွန်တော်ပြင်ထားတဲ့ name ကိုအဖြေထုတ်ပေးနိုင်မယ်အဲ့တော့ I'm a Mr. anonymous data 1 is 20 ਦੇ ပို့တဲ့ခါကျရင်လည်းကျွန်တော်က variable passing through by value နဲ့ reference နဲ့ပို့လို့ရတယ်အခုကကျွန်တော်က passing through by value အနေနဲ့ပို့တာ reference
virus အနေနဲ့ပို့လို့ရမှာမဟုတ်ဘူး business မှာကျွန်တော်ရှင်းပြပေးပြီးပုံလေးနဲ့တဆင့်ကျွန်တော်ရှင်းပြနေတော့အခုကျတော့ကျွန်တော်က data 1ကို change တော့မယ်ဟုတ်ပြီနော် data 1ကိုကျွန်တော် dot size d.1 equal ဆိုပြီးတော့ကျွန်တော်က50လို့လုပ်လိုက်မယ်50လို့လုပ်လိုက်တဲ့ခါကျရင်ဟဲ့ data 1က50ဖြစ်သွားပြီတဲ့ကြောင့်အဖြေထုတ်ရင်50လို့အဖြေထုတ်ပေးလိုက်မယ်လက်တွေ့လိုက်အဖြေထုတ်ကြည့်လိုက်50လို့အဖြေထုတ်ပေးရဒီအားလုံး okay တယ်အမကျွန်တော်မှလာပြီးတော့ dot size နန်းကိုအဖြေထုတ်မယ်လို့ပြောကြည့်မှ horizontal line break လေးခံတာဘာမှမလုပ်ခင်ကျွန်တော်နန်းကိုအဖြေထုတ်တာအားလုံး okay ပဲပြန်လာမရှိဘူးနန်းက20ပဲလေနော်ဒီမှာကျတော့50ဖြစ်သွားပါတော့လဲ resize ပြန်လုပ်လိုက်လို့ဟုတ်တယ်မလားအမကျွန်တော်ထပ်ပြီးတော့ဒီအောက်မှာလဲ echo ဆိုပြီးတော့ dot size နန်းကိုနောက်တစ်ခေါက်အဖြေထုတ်ကြည့်မယ်အဲ့တော့ function ခေါ်ပြီးွားပြီး function အလုံးလုပ်ပြီးွားတဲ့အချိန်မှာတစ်ခေါက်အဖြေထုတ်တယ်အလုံးမလုပ်ခင်တစ်ခေါက်အဖြေထုတ်တယ်အားလုံးကပြန်လာမရှိဘူးကျွန်တော်က20 50 20တဲ့အဲ့ဒါမှကျွန်တော်ကဘာလုပ်ရမလဲဆိုတော့ echo ဆိုပြီးတော့ horizontal line break လေးကိုရှေ့မှာလာထားပေးလိုက်မယ်ဟုတ်ပြီလား incredible အဲ့တော့ကျွန်တော်ဘာလုပ်လို့ရပြီလဲဆိုတော့ refresh ပြန်လုပ်ပြီးကြည့်ချင်း20ဒါကအဖြေမထုတ်ခင် 9 ရဲ့ value ဒီမှာကျတော့ကျွန်တော် assign လုပ်လိုက်တာပြောင်းလိုက်တယ်ဒီမှာလည်း 9 ရဲ့ value okay เนาะအပြောင်းလဲမရှိဘူးပြောချင်တာ function နဲ့မှာ data ကိုပြောင်းလဲလုပ်ချင်တာအဲ့ဒီ9ကိုတိုက်ရိုက်တက်ရအောင်မရှိဘူးတက်ရောက်စီချင်နေဆိုရင်ရောတက်ရောက်စီချင်ကျွန်တော်ဥမာပြမယ်မှာ9ပေါ့เนาะမလေးကျောင်းက nan 50လို့ပြောလိုက် nan 50လို့ပြောလိုက်ဒါတက်ရောက်မှုလုံးဝမရှိဘူးပြန်လာမရှိဘူးတွေ့လိုက် 20 က 20 ပဲအဲ 20 function အလုံးမလုပ်ခင်ပြီးရင် function အလုံးလုပ်တယ်ပြီးရင်ကျောင်းက function အလုံးလုပ်ပြီးွားတဲ့ခါမှာအဖြေထပ်ထုတ်ကြည့်ရ20ပဲဒါပေမဲ့ပြတက်ရောက်ဆိုချင်တဲ့သူကျောင်းက variable ကို value အနေနဲ့ passing မလုပ်ဘဲနဲ့ reference အနေနဲ့ passing လုပ်လို့ရတယ်အဲဒီက lamp ပေးလိုက်တဲ့ variable ကိုကျောင်းလှမ်းဖတ်တဲ့ခါမှာ unboxed လေးနဲ့ reference အနေနဲ့လှမ်းဖတ်မယ်လှမ်းဖတ်ပြီးတော့ကျောင်းက live refresh ပြန်လုပ်လိုက်တာ ਨੇ 20fashion အလုံးလုပ်ခင် fashion အလုံးလုပ်လိုက်တာ50ပြီးရင် fashion အလုံးလုပ်ပြီးွားတော့50ဆိုပြီးတော့ဟိုဘွား global variable ပါဒါရဲ့အပြောင်းလဲလုပ်လိုက်ချင်းခံရတယ်ဘာကြောင့်လဲ၎င်း variable ကိုကျွန်တော်ပို့တဲ့အခါမှာလမ်းယူတော့ပို့တဲ့အခါမှာကျွန်တော် ampersand နဲ့လမ်းဖန်ထားတော့ကျွန်တော်ဘာနဲ့လမ်းပို့လိုက်ရလဲ passing through by reference response var reference variable အနေနဲ့လမ်းပို့လိုက်ရတယ် memory မှာနေရာတနေရာလေးကိုဒီကောင်နေရာတနေရာလေးမှာရှိသွားတယ် copy ကူးတဲ့နေရာမဟုတ်တော့အစ်စ်နေရာမဟုတ်တော့အဲ့ memory ရဲ့နေရာတနေရာရဲ့တန်ဖိုးဒီကောင်ကပြောင်းလိုက်ရင်ဒီဘက်ကလည်းအဲ့နေရာတန်ဖိုးပဲယူထားရတဲ့အကြောင်းအပြောင်းခံရလိမ့်မယ်ဒါကိုကျွန်တော်က variable passing through by value passing through by reference လို့ခေါ်တာလေနော်အဲ့တော့ဒီနေ့တုံးလာမယ်ဆိုရင်ကျွန်တော်သိစေချင်လို့တကယ်တော့ကျွန်တော်တို့ဒီမှာလာပြီးတုံးခွင့်မရှိဘူးဒါရိုက်ကျွန်တော်တို့မှာနန်းကိုမယူထားဘဲနဲ့အဲ့ဒီနန်းကိုကျွန်တော်ကဟဲ့မှာလာပြီး resign လုပ်တာတော့ပါဆိုရင်ပြဒနာအကြီးတက်လိုက်မယ်ဒီတိုင်းဟုတ်ဟိုပြဒနာလုံးဝမတက်ဘူးခုနိုအစေးလိုက်မယ်နောက်တစ်ခါကျွန်တော် refresh ပြန်လုပ်ကြည့်မယ်ဒီမှာကျွန်တော်ပြဒနာတက်အောင်မတက်ဘူးဆိုတော့ variable နဲ့ဒီမှာလမ်းပို့ထားလို့နော်နောက်ကေ refresh လုပ်လိုက်မယ်ဟာဟာဟိုကျွန်တော်တို့က variable လမ်းမပို့ဘဲနဲ့အဖြေထုတ်တာလေ sorry ဒီမှာကိုတန်ဖိုး assign လုပ်ထားတယ်ဒီမှာ variable နဲ့မရှိတော့ဘူးနော်ဆိုတော့ဒီမှာ assign လုပ်ထားတဲ့တန်ဖိုးမဖယ်လို့ okay parameter လဲကျွန်တော်ကဒီမှာပို့တဲ့ခါကျရင်တစ်ခုမှမဟုတ်နှစ်ခုမှမဟုတ်ကြိုက်တော့ပို့လိုက်ရအခုကျွန်တော်မှာ dollar sign နန်းကိုပြန်ပို့မယ်ပို့တဲ့ခါကျရင်မှာပြက်နာမရှိတော့ဘူးအားလုံးပြက်ကောင်းသွားပြီနော် oop မှာရှိနေတယ်ဘာကြောင့်လဲ dollar sign နန်းကိုပို့ရင်ဒီဘက် dollar sign နန်းနဲ့ဖန်ပြအောင်မလဲ my bad အဲ့ဒါဆိုရင်တော့အားလုံး okay နေတယ်နော်နောက်မှာကျွန်တော်တန်ဖိုးနောက်တစ်ခုဖတ်ပို့ခြင်းလဲရရကျွန်တော် what the heck are you doing what the heck are you doing ဆိုပြီးတော့ပို့လိုက်မယ်ပို့တဲ့တန်ဖိုးဒီဘက်ကကျွန်တော် string var ဆိုပြီးတော့လာပြီးတော့ pnc please ဟိုတာတစ်ခုအနေနဲ့ဖန်မယ်H1D ရဟိုတာတစ်ခုအနေနဲ့ပြီးမှတော့၎င်း place ဆိုတော့ကျွန်တော်ကလာပြီးတော့ဒီထဲမှာလာအဖြေထုတ်မယ်ဟုတ်ဟုတ်မှာလာပြီးတော့ .sign PNC PL PLACE H1D ရဟိုတာလို့ဖြေထုတ်လိုက်မယ် concatenate အောင်ခံရမလို့ကျွန်တော်ကပြီးရင်ကျွန်တော်က place ဆိုတာဒီမှာလာပြီးဖြေထုတ်တာဘာလို့မှားနေလဲဆိုတော့ PNC ရဲ့ဘောကမှားတာနော် PNC H1D ရ place ဆိုတာအောက်မှာလည်း place ဆိုတာပြန်ကြောင်းဝလာ refresh လုပ်ကြည့်လိုက်ရနော်၎င်း place ဆိုတော့ what the heck are you doing မှာရောက်နေလိမ့်မယ်ဒါကြောင့်ပုံမှန်အဖြစ် variable တွေကို sign လုပ်ရင်ဒီလိုစလုံးကြီးနေတော့ sign မလုပ်ဘူးဒါလေးကိုတစ်ချက်တတိထားကျွန်တော် base မှာတော့ message ကိုတင်ပေးပြီးဟာဟာအဲ့တော့ဒီတစ်ခါတော့ပဲကျွန်တော်က anonymous function ကိုလေ့လာခဲ့တာတေချာလေးတစ်ပုတ်ပေါ့အောင်လို့လွယ်လွယ်လေးလွယ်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 လေးဒါပေမဲ့ message ကိုကျွန်တော်ပြခဲ့တယ်အဲ့ဒီတန်ဖိုးကြီးအားလုံးပေါ့ဒီမှာကျွန်တော်လေ့လာရတဲ့တန်ဖိုးအားလုံးက PC 5.3 5.4 ဒီဟာတွေကတော့ကျွန်တော် overshare နေပြန်လာမရှိဘူး5တို့ပါတော့နော်အဲ့ဒီမှာ collapse to collapse to or lambda ကို closure ရော PC 5.3 5.4 တွေမှာပေါ်လာတဲ့ကောင်းနေလीနော် okay